ဟန်တာဝရီပြည်ကြီးမှာဘရင်တစ်ပါးရှိခဲ့တယ်နာမည်ကဘရင်နောင်အမှန်တကယ်တမိုင်းမှာရှိခဲ့တဲ့ဘရင်နောင်ကိုအခြေခံပြီးပြန်ရေးတာသူကရဲရင်ပြီးစစ်သူကြီးတူဖြစ်ခဲ့ပြီးမယ်နန်းတွင်းထဲမှာသူ့ရဲ့နှလုံးသားကိုဖန်ဆားထားတဲ့မိန်းမတစ်ယောက်ရှိနေခဲ့တယ်အမိကမမျက်မော်ကမူလာကရှမ်းပြည်ကမင်းသမီးငယ်လေးသူ့ဖေရှမ်းစော်ဝါတစ်ပါးကဟန်တာဝရီနဲ့မဟာမိတ်ဖွဲ့ဖို့တမီးလေးကိုဘရင်နောင်စီလက်ဆောင်ပို့လိုက်တာဒါပေမဲ့မမျက်မော်ကသူ့ကိုယ်သူလက်ဆောင်ပစ္စည်းလိုမခံယူခြင်းခဲ့ဘူးသူ့မျက်လုံးထဲမှာဘရင်နောင်ကိုပထမဆုံးတွေ့တဲ့အခါချစ်မိသွားပြီဘရင်နောင်လည်းသူ့ရဲ့ရဲရင်မှုဉာဏ်ပညာနဲ့နှလုံးသားကောင်းမှုကိုမြင်ပြီးချစ်မိသွားတယ်ဒါပေမဲ့နန်းတွင်းထဲမီးလံတွေလွှဲရွှဲလဲလောင်နေတယ်ဘရင်နောင်ရဲ့မိဖုရားကြီးမူလဇနီးကမမျက်မော်ကိုမုန်းပြီးနေသူသားဖြစ်သူမင်းသားကိုနန်းထိုင်ခွင့်ရအောင်လုပ်ချင်လို့ရှမ်းဖီကရှမ်းစော်ဝါချုကမမျက်မော်ကိုပြန်ခေါ်ခြင်းနေကြတယ်ဟန်တာဝလီကိုခွဲထွက်ဖို့အကြမ်းစီရှိနေကြပြီအိမ်နီးချင်းတောင်ငူဘီကထူးထူးခြားခြားစစ်ကြင်ကြလာတယ်ဘရင်နောင်ကိုစစ်မြေပြင်ထဲဆွဲခေါ်သွားခြင်းတယ်ဒီနေ့ညအမောင်တဲ့မမျက်မော်ကဘရင်နောင်စီလာပြီးတိုးလေးပြောတယ်မင်းသားကြီးကျမကိုချစ်တယ်ဆိုရင်ကျမအတွက်စစ်ပွဲကိုရှောင်ပါရှမ်းဖီကလူတွေပုံကံမဲ့တည်ကြားနေရပါပြီတောင်ကူကလည်းလှုပ်ရှားနေပါပြီဒီစစ်ပွဲထဲဝင်သွားရင်ကျမနှလုံးသားကတေးသွားမှာပါဘရင်နောင်ကခဏတိတ်ဆိတ်နေပြီးပြန်ဖြစ်တယ်ချစ်သူငါမင်းကိုချစ်တယ်ဒါပေမဲ့ငါပြည်ကိုမချစ်ရင်ငါကဘယ်လိုမင်းကိုချစ်နိုင်မလဲငါစစ်မြေပြင်ကိုမသွားရင်ပြည်သူတွေငါ့ကိုတစ္ဆာဖောက်လို့မုန်းမှာမင်းကိုချစ်လို့ပြည်ကိုစွန့်လွတ်လိုက်ရင်နောက်တစ်ခါမင်းကိုယ်တိုင်တော့ငါ့ကိုမချစ်နိုင်တော့နောက်ဆုံးစစ်ပွဲကြီးဖြစ်လာတယ်တောင်ကူတပ်နဲ့ရှမ်းပုံကန်သူတွေပူးပေါင်းပြီးဟန်တာဝရီကိုဝိုင်းတိုက်လာတယ်ဘရင်နောင်ကရှေ့တန်းကနေဥဆောင်တိုက်ခိုက်တယ်မျက်မှောက်ကနန်းတော်ထဲမှာမျက်ရည်တွေနဲ့ဆူတောင်းနေတယ်စစ်ပွဲအလဲမှာဘရင်နောင်တန်းရရောက်သွားတယ်သူ့ရင်ဘတ်ကိုမြားတစ်ချက်ထိုးဖောက်ခံရပြီးမျက်ပေါ်ကပြုတ်ကျတယ်ဒါပေမဲ့သူနောက်ဆုံးအသက်ရှူထမ်းမှာမမျက်မော်ရဲ့နာမည်ကိုရေရွက်ပြီးဖြုံးနေခဲ့တယ်မမျက်မော်ငါမင်းကိုချစ်ခဲ့တယ်ပြီးကိုလည်းချစ်ခဲ့တယ်စစ်ပွဲပြီးဆုံးချိန်မှာဟန်တာဝရီအနိုင်ရခဲ့ပြီးမယ်ဘရင်နောင်မရှင်တော့ဘူးမမျက်မော်ကနန်းတော်ထဲမှာသူ့အချစ်ရဲ့အယုံတွေကိုပွေ့ဖက်ရင်ငိုကြွေးခဲ့တယ်နောက်ပိုင်းသူဖုံးကြီးမဖြစ်ခဲ့ဘူးဘရင်နောင်ရဲ့အမတ်တရားစီရီတီစုကိုတီထားပြီးကြံရှိတဲ့ဘဝကိုအဲ့ဒီမှာကုံဆုံးခဲ့တယ်ဒီဇလန်ကပြည်ကြီးအတွက်အသက်ပေးရခဲ့တဲ့ရဲစွမ်းတော်ဟတ်တူရဲ့အချစ်ဇလန်ဖြစ်ခဲ့တယ်အချစ်ကချိုးမြင်ပေမဲ့စစ်ပွဲကခါတီးတယ်နှစ်ခုလုံးကိုတပြိုင်တည်းရွေးချယ်ရတဲ့အခါနှလုံးသားကဘလောက်ပဲကွဲအပ်ပြည်ကြီးကိုမစွန့်လွတ်တတ်ခဲ့ဘူး